မင်္ဂလာပါလို့တော့မပြောတော့ပါဘူးအားလုံးပဲဝမ်းနဲ့ကြေကွဲနေကြမယ်လို့ထင်ပါတယ်အခုကမနေ့ညကအဲတနေ့ည6ရက်နေ့ညလိုက်စားဆိုရင်မနေ့ကထန်တလန်ကိုနော်စစ်လေရင်နစီရနေပြီးတော့ထပ်ပြီးတော့ဘုံကျဲသွားပါတယ်ထန်တလန်မှာထပ်ထိပါတယ်နော်ဒီပွဲကအတိုင်းပြည်လုံးယုံထကုံထမှနိုင်မဲ့ပွဲပါနော်အဲ့ဒီတော့ဟိုဘက်တစ်ဖက်အသင်းကိုလည်းစော်ပြရရှိတာတော့စော်ပါကျွန်မတို့အဲ့ဒီနေရာမှာပဲရက်တန့်နေလို့မရပါဘူးအဲ့ဒါကြောင့်မလို့ကိုလုံးဝမဲ့အလုတ်ထက်နှစ်ဆလောက်သုံးဆလောက်ပို့လို့ပါအပေါ့အသွေးတွေနော်ဟိုဒီ line ပေါ်မှာရံဖြစ်တဲ့ကိစ္စတွေကျွန်မတို့ချပြသလောက်ချပြပြီးပြီနှုံတဲ့လူဆက်ခံမယ်နော်အဲ့တော့အဲ့ပွဲတွေတဲ့အရေးကြီးတဲ့အားကရန်သူကရန်သူပီတာတယ်နော်ဟိုမိတ်ဆွေလိုလိုဘာလိုလိုဟိုတော်လိုင်းရေးသမားလိုလိုဘာလိုလိုနဲ့လှုပ်ရှားတဲ့ဟာတွေကဟောကျွန်မဆိုသပင်းအောင်မစိုးနိုင်ဘူးဒီ60ကုန်မှာစိုးလို့ဒေါ်လာ60ကျတယ်သပင်းစေးစိုးကနော်ကျမပြောပြီးသားကျမတထေးမဟုတ်ဘူးကျမဝင်တန်းကျမရဲ့ကုံကြားစိတ်တွေအကုန်လုံးကို short ချပြီးတော့အကုန်လုံးဒီစိတ်ကိုဒီတဲကိုဝင်ပြီးတော့အလုံးလုံးပေးနေတာငိုတာငိုပါကျမဆိုငိုပါတယ်ညเนาะကျမလူမမယ်လေးတွေထင်ကျမအမြဲစိတ်မကောင်းဖြစ်တယ်เนาะငိုတာငိုပါဒါပေမဲ့ကိုလိုရမယ့်အလုပ်ကိုစိတ်တဲ့အာယုံနဲ့စုစည်းပြီးတော့ဆက်လုပ်ပါနောက်တစ်ခါတဖက်အသင်းကိုလည်းတအားဆွဲချမနေပါနဲ့လက်လွန်ကြက်သွန်ဖြစ်သွားတဲ့ပတ်စံนี่ဘယ်တော့မှပြန်မရတော့ပါဘူး။ line ပေါ်မှာဟိုရန်ဖြစ်ဒီရန်ဖြစ်နဲ့ဒီကိစ္စပြီးသွားမဲ့ကိစ္စမဟုတ်တော့ဘူး။ကျမတို့မောင်နှမတွေတည်ထားဖို့อ่ะ။သူတို့လက်လွန်ကြက်သွန်ဖြစ်သွားတဲ့ဒီလိုမျိုးပတ်စံတွေကိုစားရက်မျိုးရက်တဲ့လူတွေသူတို့ခံစားနေသူတို့ရှိပါစေတော့။ကျမတို့ move forward လုပ်ပါ။အဲ့ဒီဟာတွေကိုပလစ်ခဲ့ပါ။ဟောပွဲမရှာပါနဲ့ပွဲမခေါ်ပါနဲ့ပွဲတွေထဲမှာမိန်မောပြီးတော့တာယာမနေပါနဲ့တိုင်းသူပြည်သားတွေစိတ်သက်ပါခွန်အားကြတယ်ဒီပွဲတွေကြောင့်အဲ့တော့မလုံးနိုင်တာတည်းပို့လောက်ပါ။နောက်ဒီနေ့ကျမအကောင့်ထဲမှာအကောင့်သေးတယ်အကုန်ထုတ်ပြစ်ပါတယ်။ကျမလည်းစိတ်တက်မတူရင်ကျမအကောင့်ထဲမှာမထားပါဘူး။ကျမတိတ်ပြီးတော့ Queen Elizabeth ဖြစ်နေလို့အကောင့်ထဲမှာမထားတာတော့မဟုတ်ဘူးရှင်။နော်။ तू อ่ะ तू အာနာအတွက် तू လူတွေကိုလည်း तू อ่ะလုံးပြသေးတယ်။ငါ့မှာဓာရီရှိတယ်ဆိုပြီး तू လူတွေကို तू อ่ะအားရအောင်လဲ။နည်းနည်းအီးနံပေးရသေးတယ်ဒီစောက်ခွေးကနော်ဒီဆောက်ခွဲကိုလူတွေကိုအားရအောင်လဲဆောက်အိုင်တင်ပြရသေးတယ်ဒီဘက်ကဟာတွေကလည်းအဲ့ဒီလိုမျိုးဆောက်အိုင်တင်နေနဲ့နေတယ်ကိုလုံးတင်တဲ့အတုပ်ကိုမလုံးပဲနဲ့နော်စစ်ကြောင်းကဟိုထိုးဒီထိုးမထိုးပဲနဲ့နောက်ဆုံးဒီပင်ဒီတောင်ဒီစကိုင်းတိုင်းတောင်ပိုင်းအောင်ပဲလာထိုးနေကြအဲပြစ်တင်ချင်းရှုံချချင်းဝေဖန်ချင်းတွေကိုရက်ပါကျွန်တော်ရှေ့ဆက်သွားမယ်အလုပ်ကိုဆက်လုပ်ပါနော်တိုက်တာတော့တိုက်ပေါ်ဒီကောင်လေးလဲဆဲเสียရှိဆဲပေါ်ဒါပေမဲ့အဲ့ဒီမှာကျမတို့ရဲ့ energy တွေကိုအကုန်မခံပါနဲ့ကျမရဲ့နှမ်းစီလေးတွေကိုပြောချင်တာလုံးเสียရှိတာကိုထီထီမိမိလှုပ်ပါနော်ကိုရီးယားကရိုက်သလိုအထုတ်ဟိုဇလန်းတွဲတွေနဲ့မလှုပ်ပါနဲ့ကျမလုံးဝမရအောင်အဲ့ဒါကြောင့်ကျမတချို့လူတွေကိုကျမလက်မခံအောင်ဆိုတာအဲ့ဒါပဲဘာဖြစ်လို့လက်မခံလဲကျမတို့ဆဲလို့ဝါတဲ့အချိန်တည်းမှာထဆဲတာတို့ပါလို့အဲ့ဒါမျိုးဆိုကျမမရအောင်ရှင်ဒီလူတွေရဲ့အကြံတွေညံတွေရှင်တို့သိနေရမယ်ရှင်တို့ရဲ့ energy တွေကုန်တယ်ရှင်တို့ရဲ့အလကား waste တွေကိုယ့်ဘဝကိုအလုံးလုံးပဲငိုပြာရှိငိုလိုက်ဘဝတွေကပေးလာတာအစိုးကြီးတွေကမြင်ပြီးသားညသွဲသွဲခိုင်နေရကြတဲ့မျက်ရည်ကိုအခုမှထပ်ပြီးတော့ပလဲမချူနဲ့လှုပ်ရှားရှိတဲ့အလုပ်ကိုပြက်ပြက်သားသားလုပ်ရန်သူမအေလို့တက်ကပျက်သေးသေးချာချာကိုလှုပ်ပြနေတာသူ့မှာသူ့လူတွေကိုလည်း तू ကအငါမှဒါတွေရှိတယ်မင်းတို့မကြောက်နဲ့ဆို तू ကလှုပ်ပြသေးတယ်အခင်းချင်းနဲ့သူကလမ်းဆုံးသွားပြီခလေးပေါင်းပြောင်းများစွာရှိတဲ့နေရာတိုင်းကိုရွေးချယ်ပြီးတော့ထုတာပြည်သူလူထုကလည်းခြောက်တာဒါငါနေရာဘုံမကျဲသေးသေးရဲ့ငိန်ကုတ်နေဦးမယ်ဆိုရင်ဒီနေ့မှငါနေရာဘုံတော့မကျဲဘူးဒိုသာနဲ့လာထိုးမယ်ဆိုတော့သတိပြုပါပြည်သူလူထုအနေနဲ့မအီးမင်းလိုက်မလွှဲတာမအီးလုံးစရာတစ်ခုရှိလို့မအီးခေါင်းကိုငိန်ငိန်လေးထားရတာညဒီလိုက်စားခစ်စတက်လာတာစိတ်တော့တော်တော်စိတ်မကောင်းတော်တော်ဖြစ်တာအော်တဖက်အသင်းကဆဲနေတာဆဲသူတို့ခြူစီမရလို့တယောက်နဲ့တယောက်ပတ်ရှုံနေတာ
那让我过那个路，过把我弟弟奶奶过安那就变数。我那结束了，你来我偏米那边着，可能我一片那可来了，来西看那过的我的里呀。那都顾买表表没？买呀，比我那更少，不然嘛偏么乱乌。对娃比的路啊，对娃比比，哎，一段我那先段。那妈妈不打巴打，你呢？可能也得把楼比歪。他先，我那些呢？他们楼呢？现在对现在的路的也不歪了，变急。那不那么宽呢？哎，你不那宽宽比较拉楼么啥呢？买表来新鲜嘞，过里家家来么下一呢？别别打打楼边，楼下现在楼别别打打楼边。我老老地老老么老呢？哎，老没有老呢，是吧？现在啊。阿呀呢，对关呢，对关呢，说阿呀呢，哎，那我表姐呢，过楼啊没楼过楼，过东水我变少，比过北啊没那样说细的，没有拿出表，我表没有，楼我们得拿我呢，但星星表的，湖南外好地啊，我表没有买，比谁的楼来的，喏，买一样我也没在乎，喏，俺没嘛，俺不话，俺还是吃单了，俺没我。我都比我们更加猛，那俺弟又来拉拉么？我边呢？俺弟到底没些路子么？北京打开信息没？阿龙雷咋的？他们楼顶楼在了楼，过楼么？阿面楼里嘞过几的是的？哎呦，大比了，土牛不么就哦高哦路凹就了么队伍？喏，光我得得了么？得了呢？路的家子也宽么宽呢？哎呀嘞，俺也什么别物，啊，老奶奶路的细嘞，哎哩路有大表，来了东的比西个，帮子一点啊，在提前都么二楼啊，都路我都啊，难说大表都啊，老偏的啦，我比那么这个比都我巧了，那么那个都路的都啊，八瓦边的么二楼啊，喏，都不好办的喏，都啊该收么，喏，真多塞的棉瓦为都啊。可把伊阿来都我们进来喏，都个别钱嘛，阿那得呢，阿苦，那有个人喏把肉片来嘞，是喏是么拉乌，喏，阿苦 Israel 呢，巴勒斯坦呢片嘞 ，Israel 来嘛呗，喏，还没有在说 Israel 住嘞，住嘞呀，表表没，棉麻皮巴腰的表表没，那录音必要说嘞，棉麻皮巴腰的表表。住的呀，都说下来不散哦。阿里一水那样便宜也多，第把了第，都说也培养的跟，培养的跟梅花也太大，便宜不多。住的呀，阿里嘛多阿比，你那看没老老的面积不嘛？阿里住的哦，个把边妈妈洗的住的呀，十八楼的。你妈的，我表姐那个把边爸妈洗的，你妈的，过几年过十八楼吧？怎么说？阿里。第二，起码这样呢，啥啥的呀，啥他妈我也没啥，多来一段不啥么都能录出，多来也没带抓的谁在说，他妈我也没啥。哎，他妈也别打了，多来也谁呗，别多嘛难度哦，少么多呢，多么多呢，没教呢。现在第六秒啥比没有人，现在也可累了，也到五年的吧，第么二楼啊，工人都卡背嘛，你。哎呀，我里面个谁来嘞？谁来嘞？这大米龙看啥呀嘛？用他供他家，你那山药水话比啊，搞那嘛烧爸妈们捞的卤的，供侬偷别嘛？啊，搞那嘛么他哦，俺单毛现在卤的呗，俺那嘛他咯，单毛卖的俺也搞卤面比较，我也没谁来没有，龙我没在乎，俺嘛卤困的要回去，哎困的要来俺脑松的带嘛，哎啦俺呗。那我龙阿姐呢？俺们背后的改表了，明天要背下工啊，背那等于我洗碗呗。啊，刚往后边要的，这边要的，俺可拉拉个啥嘞？俺可啥不别多嘛么交代呢？俺路看呢。你那我俺那边么偏北么？俺你那龙我么啥啥呢？大呗。你那偏也牛啊，妈妈么老么钱偏你么干啥？他那嘛内单可来的 abuse 看你呀了，他那嘛内单可来的内单。abuse 都看你呀啦，哎啦的呀，路么面呀嘞都看的，第六别家来了，阿妈南边第六别家来了，谁阿那些来嘛，第六别家来了，对外那么高嘞的，他们嘛内来 abuse 都看你呀啦，
तू मैं ना ये प्यार नहीं रह चाहिए मान निजी नहीं ने सुन नहीं ये सही खाना को वाले ये आम ये ऑनलाइन है तू ना ये तो आमे काम होगा सही सीबी तो आरा ये योगा भी और लाओ काम ना तो वो बात है अलाव है को लो आमे लो को लो छोटा जा ना भी और आई गाड़े मशीन तो नहीं जीने प्यार बार मुझे भी और निलोवा निलो गा एम्फ्रेन लोबी गाले निलो भामा कयू साइज़ हम लो टाइम भी और मती रे लूला टाइम ओ मेरा बदुमा मशीन एग्जाम्स ही तू आ ओ उसाले मैं ये भी याँ तू ऐ लो साइज़ ही नहीं मासे लो सूटाऊं है बारे तुम्हारो रे लूदे ना लोबा तुम्हारे लेंग ने छाबे बारे ऐ देखे खाओ ला मोबाइल जो मार जो लाभे जाम लो जो मार लूरे कोलों तीरे ऐसा जाम लो कोलो आमे लोगो कोलो छोटा जा जो मार यार खा लूरे यार जोंजी भी जो मार नांजी यार तो क्या सुबह छोटा ये दे अब पपा तो तो ने हो लाला ढीला लाने ना हो हिंचा भी आ ढी हिंचा भी आ कोलों ठोपिया मा ऐसा तो बहुत बाजा